မိမိဦးနောက်ကိုခွဲစိတ်နေခြင်းမှာတယောထိုးနေတဲ့ဂီတပညာရှင်ဆိုတဲ့စိတ်ဝင်စားစရာသတင်းကိုတင်ဆက်ပေးကြပါမယ်။အင်္ဂလန်နိုင်ငံ King's College ဆေးရုံမှာအုံနောက်ကအတပ်ပိုးကိုခွဲစိတ်ထုတ်ရတဲ့ခွဲစိတ်မှုပြုလုပ်နေခြင်းဖြစ်ပါတယ်။ခွဲစိတ်ခံတစ်ခုလုံးကိုတယောဖြက်ဖန်နေတဲ့ဂန္ဓဝင်ဂီတကလွှမ်းကြုံလျက်ရှိပါတယ်။အခုလိုအမာရွင်မရှိငိန်ညောင်းလာတဲ့ဂီတကိုဦးနောက်ခွဲစိတ်ခံနေစဉ်မှာဖန်နေနိုင်ခြင်းကအလွန်တရာအံ့ဩစရာဖြစ်ပါတယ်။Patient Dagmar Turner, who lives in England, has been playing since she was 10 years old. ဆရာဝန်များကခွဲစိတ်မှုကြောင့်ထိခိုက်မှုနည်းစေရန်ဦးနောက်ကိုအလုပ်ပေးသောအဖြစ်ခွဲစိတ်မှုပြုလုပ်နေစဉ်မှာဂီတပညာရှင်ကိုတယောထိုးကအာယုံပြောင်းခိုင်းထားခြင်းဖြစ်ပါတယ် Hopefully she'll be playing for years to come. The operation was a success.This little sliver of brain here is the area that we were trying to protect. We worked at 93 နှစ်ရွယ်တာနာကဦးနောက်အမေရောင်ယောဂကို2013ခုနှစ်ခရဲကခံစားလာခဲ့သူဖြစ်ပါတယ်။ရခင်နှစ်ကဆရာဝန်ကခွဲစိတ်ရန်ဆုံးဖြတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဆေးရုံမှာပါရဂူအက်ရှ်ကန်ကလည်းဂီတဝါဒနာရှင်တဦးဖြစ်တာကြောင့်သုံးမလက်ကဦးနောက်ထိခိုက်မှုတစုံတရာကြောင့်ဂီတဆက်လက်ဖန်နေနိုင်မှုဆုံးရှုံးမှုဖြစ်ပေါ်နိုင်ခြေရှိတာကြောင့်အထူးဂရုစိုက်ခွဲစိတ်ခဲ့တယ်လို့သိရပါတယ် and seeing things that weren't there reality was here and the visions and the audio that I was experiencing was also here ခွဲစိတ်ဆရာဝန်များအဖွဲ့ပြောပြချက်အရဦးနောက်အတဘူ90ရာခိုင်နှုန်းကျော်ကိုအောင်မြင်စွာဖယ်ရှားပေးနိုင်လိုက်ပြီးဖြစ်တယ်လို့သိရပါတယ် 2016ခုနှစ်ဇူလိုင်လကလည်းဆက်ဆိုဖုန်းဂီတပညာရှင်တဦးကိုအခုလိုခွဲစိတ်ကုသမှုပြုလုပ်ခဲ့ရတာမျိုးရှိခဲ့ပြီး၎င်းကိုလည်းခွဲစိတ်စင်မှာဆက်ဆိုဖုန်းတီးရန်ခွဲစိတ်ဆရာဝန်များကညွှန်ကြားခဲ့တယ်လို့သိရပါတယ်ဆရာဝန်ကပြောပြရမှာကျွန်တော်တို့ခွဲစိတ်မှုပြုလုပ်တိုင်းမှာအစ်စ်တစ်ခုလေ့လာနိုင်ခဲ့ပြီးနောက်ထပ်ခွဲစိတ်မှုတွေအတွက်ပုံမှန်အောင်မြင်မှုရရှိသွားစေတယ်လို့ထပ်လောင်းပြောကြားပါတယ်study the human brain not in 나가서소폰기타ပညာရှင်ဟာခွဲစိတ်မှုအပြီးတလားကြာမှာလုပ်ငန်းခွင်ပြန်လည်ဝင်နိုင်ခဲ့ကြောင်းသိရပါတယ် Insight Edition သတင်းဌာနကသတင်းကိုမောင်ဟင်သူကစီလီယွန်ဘာသာပြန်ဆိုပြီးကျမရွှေယူဝင်းကတင်ဆက်ပေးခဲ့တာပါနိုင်ငံတကာဘဝတုတ္တရာဆရာသတင်းတွေကိုထပ်မံကြိုးစားတင်ဆက်ပေးပါမယ်ဘဝတုတ္တရာချင်းရဲ့ Live မြန်မာ YouTube Channel နဲ့ Facebook Page ကို Like and Subscribe ပြုလုပ်ထားဖို့မမေ့ပါနဲ့နော်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်ကိုရိုနာဗိုင်းရပ်စ်အန္တရာယ်ကနေအားလုံးကင်းဝေးနိုင်ကြပါ Thank you.